61ဦးစီးဌာနသည်ပုံမှန်60အရလျှောက်ထားချက်ကိုစီစစ်ပြီးတက်တန်းတိုးမြင့်ပေးရန်ခွင့်ပြုခြင်းသို့မဟုတ်တက်တန်းတိုးမြင့်ပေးရန်ညှင်းပယ်ခြင်းပြုနိုင်သည်62ပုံမှန်61အရခွင့်ပြုပါကတက်တန်းတိုးမြင့်ခပေးသွင်းစေပြီးတက်တန်းတိုးမြင့်ပေးရမည်63ပိုင်ရှင်တဦးသည်ကာကြီးတတ်မှတ်ထားသောစည်းကမ်းချက်တစ်စုံတစ်ရာကိုဖောက်ဖျက်ခြင်းမပြုရခါခွေအမျိုးသားကော်မတီကချမှတ်သောမူဝါဒလမ်းညွှန်ချက်များနှင့်အညီအကောင့်ထဲပေါ်ဆောင်ရွက်ရန်ပျက်ကွက်မှုမရှိစေရကငယ်ဤဥပဒေအရထုတ်ပြန်သောနည်းဥပဒေများစီမင်းများစည်းကမ်းများအမိန့်ကြော်ညာစာအမိန့်နှင့်ညွှန်ကြားချက်ပါတာဝန်နှင့်တာမြင့်ချက်တရရက်ကိုဖောက်ပြခြင်းမပြုရ64ဦးစီးဌာနသည်ဤဥပဒေအရခွင့်ပြုမိန့်ရရှိသူပိုင်ရှင်ကပုံမှန်63မှာတာမြင့်ချက်တရရက်ကိုဖောက်ပြကြောင်းတွေ့ရှိပါကထိုပိုင်ရှင်ကိုအောက်ဖော်ပြပါစီမံခန့်ခွဲရေးဆိုင်ရာဆုံးဖြတ်ချက်တရရက်ချမှတ်နိုင်သည်ကာကြီးသတိပေးပြီးသတ်မှတ်ထားသောဒဏ်ကြေးကိုပေးဆောင်စေခြင်းခါခွေခွင့်ပြုမိန့်ကိုကာလသတ်မှတ်၍ယာယီရပ်ဆိုင်းခြင်းကငယ်ခွင့်ပြုမိန့်ကိုပယ်ဖျက်ခြင်း